ဒီနေ့1958ခုနေုံလတာခေါ်ရဲ့အတွက်မှန်ပါတယ်ဗျာ။တရားဘုရားဓမ္မဂရိကာတွေတို့ကတော့ရှင်းလာမဲ့နေုံလပြီဘုရား။ကျန်နေပါလိမ့်။အဲ့ဒီကစပြီးတော့ပြန်စောင့်ကြရအောင်။ဟုတ်။အဲ့ဒီမှာလည်းပဲဝိညာဉ်ဥရပါပြောအဲ့ဒီလိုလေးမှာစပြီးတော့ပြောင်းဟုတ်။နောက်ဘုရားရှင်ဘုရားရှင်ဆိုတော့ဆရာတော်တနည်းကိုပုံမှန်တိုင်းအထူးဆရာပြောချင်တာကတော့ဘုရားသာသနာဘုရားရှိခတဲ့ပုဂ္ဂိုလ်တွေသာသနာမြင့်ဆုံးဖြစ်တဲ့ဘုရားသာသနာအဲ့ဒီလိုကိုအားထုတ်ကြတော့ဘာအတွက်အားထုတ်ကြလဲဆိုတော့မိဘရဖို့အားထုတ်တာတိုင်းမှာလည်းပဲပုံကြီးယောဂီတို့ကကုသိုလ်ကောင်းကွာတနည်းပြောရရင်တော့ဆရာလည်းကုသိုလ်ကောင်းကွာမိမိလေ့လာတဲ့တရားကိုဆက်ခါဆက်ခါကိုယ်ကိုယ်တိုင်သိတဲ့အသိဉာဏ်ဖြစ်အောင်လေ့လာဖို့ကျော်ပါဝင်ရရအလင်းလာလို့သိလာတဲ့အတိုင်းပဲလုပ်ပြီးကိုပြောတယ်ပြောပြလိုအပ်တဲ့ဝိပဿနာရှုမှုမင်းတို့လိုချင်တဲ့ဘုရားဘာသာရဲ့နေပါရဟုမင်းတို့ဖြစ်နေကြရတာတို့ရဘာကြောင့်လဲဆိုတော့အဥ္ဒါနနောက်ပိုင်းပေါ်ကျေရုစာပြီးဝိပဿနာလုပ်တဲ့နေရာစားပြီးတော့တောင်မှအခုနောက်ပိုင်းကျတော့ဝိပဿနာနယ်ပေါ်တစ်မျိုးတစ်မျိုးပြောင်းပြီးတော့ဒီကျက်ကျက်ပြောတာတွေ့ဟုတ်ပါပါကျက်ကျက်တော့ရင်းစစ်ဝိပဿနာလို့ကဘာလို့လဲနိဗ္ဗာန်ရဖို့နိဗ္ဗာန်ဆိုတာ2မျိုးရှိတယ်ကိလေသာနိဗ္ဗာန်ခန္ဓာနိဗ္ဗာန်ဟုတ်လားမှန်ပါပါနိဗ္ဗာန်ဆိုတာပါဠိလိုပြောတာဘာဘာလို့တော့ငြိမ်းမှုပြင်းကိလေသာနိဗ္ဗာန်ဆိုအပုဝေလုံးငြိမ်းမှုပြင်းခန္ဓာလေးပါလားဆိုတော့ခန္ဓာဒုက္ခငြိမ်းမှုပြီ။တိုင်းမှာလည်းတရားထုတဲ့ပုဂ္ဂိုလ်ကခန္ဓာနိဗ္ဗာန်ဆိုတော့ခန္ဓာငြိမ်းမှုအားထုတ်ရတာမဟုတ်ဘူး။ကိလေသာနိဗ္ဗာန်သိရတာငြိမ်းမှုအားထုတ်ရ။မှန်ပါရဲ့ဗျာ။ကိလေသာငြိမ်းပြီးတော့ပြီးသွားရော။ကိလေသာနိဗ္ဗာန်ဆိုတဲ့ကိလေသာငြိမ်းမှုကိလေသာကုန်မှုယဟန်လာဖြစ်သွားတဲ့ပုဂ္ဂိုလ်ဟာခန္ဓာရှိနေရတော့ခန္ဓာနိဗ္ဗာန်မဖြစ်ဘူး။မဖြစ်သေးပါဘူး။ကိလေသာနိဗ္ဗာန်ပဲ။ဒါမှပြိနေမှာပြုတ်ပြီးဆိုတော့ကိလေသာနောက်ခခန္ဓာပြောင်းမလုံးနိုင်တော့ခန္ဓာကနောက်တစ်ခါငြိမ်းသွားတယ်ခန္ဓာရယ်ဆိုနောက်တစ်ခါငြိမ်းတော့ပြိနိဗ္ဗာန်ပြိဆိုတော့နောက်တစ်ခါနိဗ္ဗာန်ဆိုငြိမ်းကိလေသာကယဉ်ငြိမ်းတယ်နောက်ခန္ဓာငြိမ်းသွားကိလေသာငြိမ်းတော့ကိလေသာနိဗ္ဗာန်ခန္ဓာငြိမ်းတော့ခန္ဓာနိဗ္ဗာန်ပြိနေတော့ပြုတ်ဟုတ်လားမှန်ပါရဲ့မင်းတို့အားလုံးတော့ကိလေသာငြိမ်းဘူးဓာရီကကိလေသာငြိမ်းမှုအားထုတ်တယ်ယဟနာဖြစ်အောင်ကိလေသာငြိမ်းမှုအားထုတ်အဲဒါကိလေသာဆိုတာဘာလဲကျတော့စစ်ပြီးတော့လောအပ်တယ်လို့တရားအားထုတ်တဲ့လောကကိုချကိလေသာဆိုတာအဝိဇ္ဇာတဏှာဝါရဏကိလေသာဝတ်တာခန္ဓာကြောင့်မသိတာရယ်လူခြင်းလာရယ်ဆောလန့်တာကိလေသာဝတ်ဟုတ်မှန်ပါရဲ့ဗျာကိလေသာကိုဘာလို့လုပ်လဲဆိုခန္ဓာရကိုလုပ်တာလုပ်တာကကာမကိုခန္ဓာရတာဝိပါကကိုကိလေသာကအရင်တော့ဒီကိလေသာငြိမ်းမှဒီခန္ဓာငြိမ်းမှကိလေသာကသမုဒယသစ္စာခန္ဓာဒုက္ခပဲဟုတ်လားမှန်ပါတယ်ဆရာလို့အားထုတ်တဲ့ပုဂ္ဂိုလ်ဟာကိလေသာငြိမ်းသွားရင်သမုဒယသစ္စာပြေသွားတာရတ္တမယောဓလာအားဒီလောက်ဥဒါကနေတော့ဟုတ်လားမှန်ပါပြီပြဲသွားတာခန္ဓာငြိမ်းရောမလုပ်အောင်ကိလေသာငြိမ်းမှုလာလုပ်ရခန္ဓာအဖျားလာစိတ်ကအရင်ကကကိလေသာဒီကိလေသာငြိမ်းရောကြောင်းလို့တရားထုတ်လို့အဆက်ဆက်ဒိဋ္ဌိကိလေသာဝိသုဒ္ဓိကိလေသာတစ်ခုငြိမ်းသွားရင်ဘောတော်အောင်ဖြစ်ရှင်းပါကြလို့နော်နောက်တစ်ဆက်ကာမရာဂတို့ဒေါသတို့အဲ့တော့ဓမ္မကရနဲ့ခေါင်းပါသွားရင်ငကရာကဖြစ်တော့နောက်ဓာရီဒီစည်းလေးက၅မျိုးပယ်သွားရအလားကဖြစ်သွားနောက်က
这里上俺们店里说本来银行的很多，这里上帮我们建看那谁都没收，看那谁的这里上谁都收，这里上都没收的。不然说我把那边我收了啊，监狱，还有谁的屋子？没有这样偷的，医院这里啊，这个这里上银行，加银行加收，这里上银行，这里上的白马谁的嘞？假如俺俩工作搞过了啊。今年不是那个了，我帮多了哈。那今年那你爸妈谁的嘞？看到我谁？今年还有我谁？今年还有没八爷？今年没批的，爸妈还有阿五六爷，今年个批过没啊？家家批过没啊？你今年个别谈。你说别跑这屋里边待着老久，这批批呢，又到旁边来旁边来，爸妈都不要理呢，理呢，理呢。但是自己的人做对自己的机会没有没有没有家家没有都变成。但是你的朋友比较少保卫的不安的不理的这一方面说自己的我这自己的自己。不然我就在自己说你家里把自己的我都没有。家家我都没有都不安有自己的。但是你的老婆就是说但是自己的变嘛你朋友嘛骗多少自己的嘛骗的上那边的婚姻。不然我哎呦这也有的还是说。好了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 我把本来是来为把人安乐啊，这个也不要人咯，把我们的话，你看哪有几个？南门上、路边上、一站的、地上都，不要别的，没地的、没地的，看哪路不麻的，好个啦。这个不麻烦么？这个路的眉毛就不那多，前面被子片。咱这个啊，把这样来，南门上、路边上。你这点子我跑遍了点子我的保守派来看了那个人骂你了骂的呀好吧好吧看了那个骂你了我把他那修了你这点不过哎那这咋玩了哎呀你就看了我修了一个不是吧给你了吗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 给你了干部的呢三里外还有安娜巴纳一样不是那么深夜干部的那个啊把你三里外后再说修的安娜巴纳或者留回来里修的再说一定要不让你去过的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 弄的下的改的修的嘛一定要不让他们去旁边的罗伯伯伯最不漏的好了这样立桥好像就是自己的爱的怎么的自己的。但是自己不对多的多的也得拆那个爱的嘛该有你啊那多的都多的拆爱的你就这样。这样没好像我们的原来。是的是的啊多的也得把你帮我们我们你们在这旁边这里是。如果能来看了好了如果是好像我大部分是的是的啊那么说自己他自己不对都看我为难我的样子都看我为难我的样子你不在那里钱拉看在钱拉在钱拉在钱拉看那么细节细节都看我那注意深夜的深夜的深夜的都看我那屁股哎呀两个最大的难的样子最后对累进来了这个时候难的样子最最样子多的样子最后弄后妈的逼的给他保护穿着领我那里修了哎妈的逼的给他保护好个了旁边的怎么出来有了可能那不得比较哎呀如果那那很好自由我的啊累见了就那家人修的旁边的家人把抗力多的多的也得拆那了呢三月修的旁边的怎么自由的多的那里边旁边的楼里边了家里边的旁边的楼里边了拆那了旁边的楼哎呀自由多的多的多的烂的油的骂的下的啊不能切不能切小不漏的这病人也听着这个也让旁边的怎么把拉路最不漏的假如修比这样旁边的也得旁边的
好吧。三万的。咱们那边贵的、产的、牛的、干的、啥的、老的、标的、粗的，啊，公路上咱们准备下来，好地多的呀，门禁门在这跑边界地方拉路，这一路这样的走了，好吧。好吧。这个那边，那边个谁讲？那边个谁讲？啊，人家谁边做了？谁边没好这边？啊，谁边伢谁边？谁的没留着？谁的这都自己往内行了。这样嘛个跑边的是不？谁的这都那后边看到吗？假如这样的江水在路边下午的，那么多玻璃过完的过了内行的路啊！哎妈的，搁不上江路边看那路，哎妈，我勒！好无赖没得了。先带师傅最后一段，啊，你弄完皮了。弄啥？先弄完不弄了？啊，先弄完弄我。你弄不行啊？弄完了你骂了，妈妈哦，好了。妈妈。再有啊，司机啊，家里弄完，带你跑干了没有？干弄完了。为了弄完了，过没有？首先来说，最大的是我最后弄了。虽然路把他十小秒时间来说自然都自己漏了。这么路把他把他的话这么把他的话的如果那个人跑别人的时候那么那个人的自然的时候加自己漏了。好了。为什么他说的是有的呀那么啥都不是啊对呀有的呀。不是他把他跑别人的时候加自己忘了。他把我那个肉不远肉都让我包括咱说楼上的没后悔呢啊江州去的啊周皮的他把我这样热个那去的不露露走到那边把路没没露回来都还都啊露露皮的了两人没都我江州都皮的啊江啊啊你你有人啊好边我皮了我江啊他谁侮辱啊了超棒这样的样子吧。干叫皮皮塞叫皮皮乌鲁叫皮皮哈拉叫皮皮。那我讲的都是跑远嘛的。啊讲啊老个人啊对啊对的啊。跑边的路皮咋个别说吧。好了。别说吧我修那不够的啊再多那么几年过对年那个地方。好了。老个皮皮呢这老虎呢没有了 A 比较皮的。A 呢最近那个肉不定的跑边。乌鲁啊路来的。不过那着白了。我看那个嘛，皮薄的表来木旁边阿龙的，表都老多。产地的不过那着没白的，他把我的也白了。对的哈，他把我出来看那白嘛也啊，也让我对了。这这的，这的不了。那尾巴上修没路也，咱们在奶奶娘那边那修多少了？这尾巴上了我没有。修完没钱让你。他把我的也骗不，哎，他把我的也说跑边目的，路也那样嘛，说是先拉啊，那啥说是别，都怕说是先，那啥说是收边，他路也那样嘛，咱们也来看了不，路也通畅，啊，这样拉，路也他把我的没，狼人，跑边的时候狼人的变没，也两用变你的这块骗没。没没有路，那你们撇的，是我们也不那大片，这不会说。我把那个树啊，你们没事的。啊，那啥都话那大，我习惯不就看了。毛乎乎，他把我这样也都也那样么的呀？我把那路的线路标你的，给啥？最最这副呗。旁边那作业最最美，旁边你的路啊。不落油了。哎，不落油了，都别多呀，最美别得漏，不漏了，爸爸。啊，那时候别过，没没修着修呢，没没漏回来修着了，都是爸爸。那别的别漏也是也没事的，屋里不要不离不离那谁呢？周华说，给我整月上了，不为了可能。对。哎，你这跑的压力啊，都还是那都撇撇不着，都还是都啊，说不完呢，撇的给啥的？给我。老主要的给啥了？不是娃娃，我手边的那张。对，尾巴是拿手抓，旁边的都修没，别的都修没，我老别给啥不能挂。小路累了去，好吧？好吧。啊，小路累了去，把上边的大路就来弄到，刚才是啥那么多，多累了去吧？
老高兴了。好吧，到时候看你吧的，听说谁说不要的，谁要说比比说帮我多的，不是嘛样的说，好吧，啊别人比嘛过，不是嘛样嘛样的，别说比你说不着，不是嘛样的过，弄个股票了，累了吧，累的嘛，工作都弄得给了，好了。看那是吧，我这样嘛，这种变的嘞，你说哦，谁哪里也啥比说，哎呀，我跟人家的路上的路，我理解俺的路，咱俩好比要变，帮理解那么差，干嘛路过的？咱另外变的这点也好理解，今年不是嘛？哎，那为了那地方不理解，他另年说，那五百卡，好了，还留在。哎呦，假如怎么我谁不知道，他记不住，这样二十多万是年来，旁边的哦，路边上的路是好啊呗，旁边的又不是嘛多的，来看哪位，路上的路在旁边，牛肉旁边嘛上面去呗，旁边的路边上，哦，留在这家就是一个那谁的那路的，哦，别多话了，路上那啥都别问他，不给啥，自己的，哦，别多话的路，自己的。这边这边路也是讲究了，最难的过到最难了。哎，你说你这路上的路费没米啊？路单没米，差那在没有撇时间嘞，路啊没撇的，走着跑，啊那咱来走啊边。这就是话，哎了，最了，没米路老干嘛？最难最难，路啊啥地方永远撇，过过二十天的，过开那面的地上的路慢，到了。我里面开嘛的路程啊，走路看那里都是老大劲咯，过程那程的龙啊啥样的，晓不晓？但是有啥的自己微博的那路片，现在年年在在过那个开，比如年年微博的那片，啊，对人晓不？敌人嘛陷入死局的，我把把路过来，把我们路，我把路过来过去，路比，对吧？啊，说那要买，哎，那我这比你好，那么我没给你咋骗？没没要给你咋骗的的？没没怎么过个保守了，我不住上呗，不住上给你咋来的嘛？你我们搞给你咋的嘛？念你的咋着？好不啦？路也表木、树木、楼木、江木、砖木、矿木的阿龙啊，阿公都给你咋给上去？不住上都咋着？哎嘛，看来要怎么的要最难吧？最难的看见了。假如啊，为的阿龙们的看怎么报告的，哈哈，刘总，我不看批发了，钱拿我钱，我拿我那木没办嘞，看俺们多的也得顾的，我不看别的，我怎么报告人家？看是电视那种的，现在有的，看是我不看全报了，说说中啊，不要嘞，为么子阿龙啊，假如我了呢，阿子以前崩溃过没说哎，看了吗？不讲说嘞。旁边的这个的别看我不站住旁边的这边的国会上国家的楼啊没把人的呢这里发明。好了。别说把我们楼啊的给我不要你了。啊这就不会差。啊这样的国这边的这差那时候不后悔。看他不站。好了。不站的看他不是看。看看好吧。好变了不？对的不？不炸不不炸着，哎的怎么啊？在不得的输，哎的怎么在说？我怎么办？看那旁边的旁边的铁路的，啊对的着，看那这些的边的边的路的，修不修好吧？你在修没把这说了？修了，过修了。这样了我们是五个手看那是不好都是不好在这一年就是啊楼啊这里是楼不住按照刚才的片楼啊没没啊楼啊在骗你的这上面没没啊僵尸在骗你的上面再说啊公路哎有啥怎么保着看那是五现在在地步的免说别人用的也差不多看那本国戏本国戏里的逃片的时候立着的时候那么别人呀表露来了自己没问了如果是在自己的地呢这样吧输先来给上哎，这地方说就是哎，他呢
အရင်ကဖြစ်တဲ့မိမိရရအဓိကထားတဲ့ကိစ္စကိုဆရာတို့ကဂင်ထားရတော့တရားအားထုတ်တဲ့ပုဂ္ဂိုလ်ကြီးဟာဒါလည်းမလှုပ်မရှားနေပေးလေဝိပဿနာအလုပ်ခန္ဓာကိုကြည့်ရတဲ့အလုပ်ကသူ့သဘောဆိုတဲ့ဖောက်ပြန်တော့သူ့သဘောတိုင်းသိနေပဲသူ့သဘောနဲ့သူပြတ်သွားတော့သူ့သဘောတိုင်းပြတ်တယ်လို့သိနေရောလို့တခြားဘာမှမလုပ်ပါဒါပုံနေတော့ပါနော်မင်းကြီးအဲ့ဒီဆိုပိန်နေတယ်ဆိုရင်ဘယ်တယ်လဲကိုယ်ကိစ္စဖြစ်မနေဘူးလားကိုယ်လုံးပြန်လာမဖြစ်ဘူးလားဖြစ်ပါတယ်အဲ့ဒါဖြစ်တယ်နော်ဝိပဿနာလို့ဟာခန္ဓာရဲ့ပင်ကိုပရမတ်ကိုပင်ကိုတိုင်းသိတဲ့မှန်မှန်သိတဲ့ညာအသိအလို့ဟုတ်လားဟုတ်ပါဘူးဝိပဿနာဒီခန္ဓာမှမဖြစ်ဉာဏ်မှဖြစ်ဒီဒါလည်းဆရာတို့ပြောတာဉာဏ်မှဖြစ်ဒီဒီဉာဏ်ဒီခန္ဓာရဲ့အမှန်သောအစတိုင်းမှန်တဲ့အတိုင်းသိနေဉာဏ်ဖြစ်ခန္ဓာသိမဟုတ်ဘဲနဲ့ကိုယ်ဖန်တီးတဲ့အသိလုံးဝမရဘူးသိရတာပရမအရောလွတ်သွားရင်ပြည့်ပြည့်စွာဖြစ်လားမဖြစ်လားမစစ်စားနဲ့လုံးဝပဲသိရတာတော့ဟုတ်လားဒါဆိုသဘောပေါက်ပါအဲ့ဒါဥပက္ခဖြစ်ဖို့လိုတယ်ဆိုတော့ဟိုတပတ်တော့ဆရာပြောပါတယ်ဆက်ဆရာကြီးထွန်းလာတော့ပါလို့ရတယ်တော်တော်ဝန်နဲ့ပေါ့ပါတယ်ယူလာတဲ့ဒီပြောတဲ့ပုဂ္ဂိုလ်ဒီဉာဏ်ဝဉာဏ်မရောက်တဲ့ပုဂ္ဂိုလ်ကလို့ဆရာတို့ပြောလိုက်တော့ခက်တော့ဟုတ်ပါလားဝိပဿနာဖြစ်တဲ့ဥစ္စာကိုတခါတဲ့ခန္ဓာမှာကိလေသာမဖြစ်ရင်ကိလေသာလွတ်တဲ့စီမှာသွားမှုသွားတယ်မြတ်စွာဘုရားဒီခန္ဓာရှိကိုရှိတဲ့တိုင်းသိရတော့ကိလေသာလွတ်တဲ့လောက်ဝကြတာဖောက်ပြန်လေတော့ကျတော့သိနေဖောက်ပြန်တယ်လို့ကိလေသာမဖြစ်ဘူးဘောရအမှန်တရားပေါက်ကြမှာဟုတ်ပြက်တဲ့တော့သူ့အလူပြက်နေကျွတ်တော့အသိလေးလိုက်ရုံပဲပြက်တဲ့သဘောကိလေသာမဖြစ်ဟုတ်လားဖောင်းပြန်လာဘူးမဖောင်းပြန်ပါဘူးဖြစ်ပြီပြက်တော့မပြက်ပါဘူးဖြစ်ပြီပြောနေမှာမဟုတ်ဘူးစိတ်ကရောက်သွားနေတာနဲ့ပြက်နေတာကိလေသာကိလေသာခန္ဓာမှာဖြစ်တာလို့စိတ်ပါတယ်ဟုတ်အဲ့ဒါညစ်ကြည့်လားလို့ဖြစ်တာလေတဲတော့ဥပက္ခဆိုတဲ့ဥသာအဆန်းပေါ့ကိလေသာဖြစ်တဲ့အစွန်းနှစ်ပါးလွတ်ပြီးတော့နေတော့ဥပ္ပခဘယ်လိုပါပြီဟုတ်လားဘုရားတော်ကပြောခဲ့ပြီအဲဒီဥစ္စာအခုတပါးဥပရိပါဏသပါဠိတော်အိန္ဒိယဘာဝနာတော်ဧကသမယဘဂဝါကသင်္ကလာယဟုရတိသူ့ဝေလို့ဝနေမြတ်စွာဘုရားဟာတစ်ချိန်လုံးကတစ်ချိန်ပါကသင်္ကလာနေကုန်သူ့ဝေလို့တောအောင်ပါရဟနေနဲ့ခရီးသွားရင်တည်းတော့အဲ့ဒီရောက်ပြီးတော့နားနေတဲ့အချိန်ပေါ့။အဲ့ဒီမှာအထဟောအုံတော်မှာတော့ပါရတိဝိယဝိယတေဝတိဂျေနာဘဂဝတိနုပတင်္ဂ။အဲ့ဒီအချိန်မှာပါရတိဝိယဆိုရဆရာကြီးရဲ့တပည့်။အဲ့ဒီဆရာကြီးရဲ့တပည့်ဩဒရာဆိုရလူနဲ့တွေ့ရက်ဆော်ပြသိတယ်။ပါရတိဝိယပုံနာဆရာကြီးရဲ့တပည့်ပဲ။လေယုံတွေပြီးတော့သူတို့ကလည်းဖယားနဲ့အပြိုင်ဝါရအပြိုင်နေသူတို့ကထူထောင်တဲ့ပုဂ္ဂိုလ်တွေအဲဒီလိုတွေ့တဲ့အခါကျတော့မြတ်စွာဘုရားကဘေသိတ္တယုတ်တာပါဠိဝေယောပြန်တော့ဟုတ်တာမင်းတို့ရဲ့ပါဠိဝေယဆရာကြီးဟာမင်းတို့တပည့်တွေကိုဆုံးမတော့ပါဝကနာဣန္ဒြိယဘောလာစကုသောတာကာရကျောကာယမနဆိုတဲ့စကုံတွေသောတိန်တွေအဲဒီဣန္ဒြိယနဲ့ပတ်သက်ပြီးတော့ဘယ်လိုပွားရမလို့ခေါ်တယ်ကွာမေးတော့မေးတော့အဲ့ဒီဥဒ္ဒရာပြောတယ်ဘယ်လိုပြောလဲဆိုဣဒ္ဓဘောဂောမှာရှက္ခုနာရူပံနပ္ပတိအရှင်ဟောဓမ္မမျက်စိဟာအဆင်းကိုမြင်တတ်မြင်ကျွန်တော်တို့ဟာအဲ့ဒါသိလာဖြစ်သွားဟုတ်လားသိလာမဖြစ်အောင်ဆရာကြီးကသုံးပါတာမင်းတို့မြင်မယ်ဆိုမျက်စိဖိတ်ထားလိုက်ကွာသိလာတော့မဖြစ်အောင်ဟုတ်လားမှိတ်ထားလိုက်မောတေနာသတ္တံလောက်သွားနားနဲ့အမှန်ကြားမယ်ဆိုလဲနာတုနာတိအဲအဲ့ဒီကနားပိတ်ထားလဲကွာမကြားကျင်းတဲ့စိတ်တွေကဖြစ်မှာဒီသာကောင်းတယ်လောဘကိလေသာမကောင်းဘူးဒေါသကိလေသာမရှိဘူးမောဟကိလေသာကိလေသာသာဖြစ်တယ်လို့ကိလေသာမဖြစ်တဲ့တရားသာမသိလို့တော့ဘယ်လိုနေလို့အောင်မရောက်ကိလေသာဖြစ်တာအဲ့လိုမျက်စိနဲ့မြင်ကြရှိတဲ့လူတော်မင်းတို့မမြင်တဲ့မျက်စိမိတ်တာကျားရည်ရည်တဲ့ကိစ္စနဲ့တူရင်လည်းမင်းတို့နားပိတ်ထားအဲ့လိုဆုံးပါပါတယ်ဖေယဒီလိုမြတ်စွာဘုရားပြောတယ်ဧဝသန္တိဟာဒီလိုဆိုရင်ဥဒ္ဓရာအန္တောဘာဝိတ္တိယောဘွေတ္တိမျက်စိနှခုထဲမိုးထဲကားလာတဲ့လူဟာအလိုလိုစက်ကုန်ကြီးစောက်ဖက်ပြီးတော့ဖြစ်နေပါဘောပရိယော
Eh, Namuro, Nagorea, Bau Dendrio, Napi and Adesu, Nagorea, Potentry, something with a feeling of all. Hello, Soya, Akanu, Apenu, Dindri, Lulu, Pomia, with a feeling of all fair. Hello, Pelomadu, Mapiotato, Eddie, Adi Gorea, Odra, Lulady, Tony Budo, Pamas Gang Bureau, Megu Budo, Mina Leve, Madame Yapilo. But I can know a Romu called Minai Ocha Bio. Bama Bunai no, come as a gap. Gallorum, yes of ya. Oda, cheap yo. Tony would have moved on Patakana, Romu, and Pisi and Abri Bana Woodigo. Adwan, Anna, Ama Lady. Yes of ya, Oda, Maburu, Wa Yahane, Anna, Anana. Area, Ejako, Anana, Dede, Bali, we have Jimino, Lavana, Indria Bona. Inya thasa panananda ariyama uni anudra india bona puro baaliya sia ji ya indri bwa mya ra tanyu we kwa do ye ariya ro yi athong ma ma indri bwa ra le tanyu we kwa ma tu le chau phaya pyo dan le sia lan la nya so pya dui ro ariya ga uni ye su le ariya ro yi athong ma nai anudra india bona atu wi de indri bwa je su ra ha Pelu vale paya tu, tu show tu, tu miasa paya. Jadi tu ye, kita dua sahaja tu miasa paya, kau ini buatlah. Katanya nana hari ada uni, hari ada yang semua uni mah. Atau mesti dia ini buat je sura, tu cuma buat le. Ida nana begono, kita nana segunna rupa dekno. Melu miasi ni sekong dri itu aku, miasi pola itu suara, miasi sura mewah. Rupa dekwa asyam minta. Tahu lah. Mesia ini asyam, mesia apa jenuh ya? Nana jenuh maya. Tu kesan itu. Rupa dekwa hari asyam, mesi suara. Tapi mana kah mana rumah? Apa sahdi mana apa? Tahan ni dah boleh cari sahli pun lawan lah. Kita. Tahu lah. Dah kita jawab u, bukan? Apa sahdi aman apa? Tahan ni dah boleh macam cari ane le pun mahu lah. Kita. Over the deep, Manava, the Hali is the Hojara, Majaro, Yovido, Machula, Chide. Clear that pit. Go on, Mineka, Chini Jar, go on, these are Dorinio. And the Siva, the pair. Tabe, what it? There you go, Akaisa, Mimido, Kayusa, you know. Nam Yasi was 3,000. Team me, who's the whole deal, but Majaja, Kinila Mapio, Vivas with these Haribuwa. Yasi, polite as water, what, Mimi, a still. Hora. ไอ้เราเอวมันภาษาหน้าดีเอลูกดีเลยโอ้บ้านเราไม่ยืดมันนะบ้างงานเราเสียวมีอะไรก็สบายใจมุ่งโอ้บ้านเราอ้ามันนะบ้างสบายใจมุ่งโอ้บ้านเราไม่นะบ้างสบายใจมุ่งโอ้บ้านเราไม่นะบ้างสบายใจมุ่งมันจะมุ่งเสียวไปด้วยเอลูกจะพิมพ์เต็มสาขาเต็มขนาดไอ้เราสบายใจมุ่งมันจะมุ่งสุดที่จะอุจิบสบายใจเลยมันจะอุจิอะไรไปเสกจังอาจารย์เรียนรู้จิ้วเบี้ยมุ่งมาเก่งในสังกัดเดียว ใช่ล่ะมาเลยออลารีกังเอร่าคลิลลับชีบิโรเลเอวันเจสันเนกเดียปริศนาลูกบ้านนะอาเจ้าข้ามบิโรพิลาร์เรอจูดิอาพิเดียด้วยเอร่าอย่ามะกาวมะกาวเนาะที่มะกาวเนาะส่งมะกาวบาบูโลตุยะสบอดิอาวุตีไลเดอาซีดีเอจังลันจังนี่นั่นเองเอจังปนิจังเอร่ามูเนตเอร่าบาเลสุเจดีจังอุบะขาเอร่าอุบะขา ตั้งแต่มันรู้ว่าอุจิดีวิปัสสนาสุดเดียวอะกูน่ะเปลี่ยวเลยข้างหน้ากูอาศิวศิษย์ใดๆดีเลยไม่มีรู้เล่าเจ้ามุมาปาร์ยาสุดเดียวแต่รู้ดีเลยอะไรฮะเลยเล่าเจ้ามุมาปาร์ยาคือเลยล่ะเล่าเจ้าดีคือเลยล่ะพี่เจ้าจะรู้เสียจีเลยเล่าเจ้ามุนะพี่ตาตั้งแต่มันรู้ว่าอุจิดีวิปัสสนาสุดเดียวอะกูน่ะเปลี่ยวเลยข้างหน้ากูอาศิวศิษย์ใดๆดีเลยไม่มีรู้เล่าเจ้ามุมาปาร์ยาสุดเดียวแต่รู้ดีเลยอะไรฮะเลยเล่าเจ้าม
ဒီလိုဆိုတော့ဒီလိုလာဖြစ်တယ်အဲဒီဥစ္စာဒီလိုလာဖြစ်တယ်အဲဒါသဘောကျနေဒီလိုလာဖြစ်တာပဲသဘောမကျဘူးဖြစ်လည်းပဲအဲဒါဒီလိုလာဖြစ်တာပဲသဘောကျအောင်မကျဘူးအဲဒါဒီလိုလာဖြစ်တယ်ဒီလိုလာဖြစ်တယ်ဆိုရင်သင်္ခါတံအကြောင်းတရားထောက်ပံ့တဲ့ပြုခြင်းပြင်းမကင်းတဲ့သဘောပဲဟောလာဒီကံဒီလိုလာဖြစ်တယ်ဆိုရင်အဲ့ဒါကျန်ထားတဲ့ကိစ္စပဲပရိသတ်လုံးပန်းတာအကြောင်းပြတဲ့ကျ
ဟောဒီဥစ္စာပြုမဖြစ်ခွင့်နဲ့ခန္ဓာရဲ့သဘာဝတရားမျက်စိရဲ့ပြတ်တဲ့သဘောအဆင်းရဲ့ပြတ်တဲ့သဘောဓာဝတာသိနေအေတံတန်တံအေတံပဏိတံအဲ့ဒါမြတ်တာရဲ့ညီသက်တာပဲသူ့သဘောတရားတိုင်းသူ့ကိုသိနေလို့ရှိရင်အဲ့ဒါဟာယတိတံဥပ္ပခာအဲ့ဒါဥပ္ပခာဖြစ်တာခုနကတော့သဘောကြဘူးကိုယ်စိတ်နဲ့ကိုကြမကြဘူးကိုယ်စိတ်နဲ့ကိုမကြဘူးကိုလုံတာဒါဒီဥစ္စာဖြောင်သိရတာနဲ့သိစေစာ
အဲ့ဒီကိုယ်တော်နဲ့ဆုံးနွေးတဲ့ခမအဲ့ဒါပြရတယ်ဒီဆင်းမှာဥပဒေဖြစ်တော့သူဆုံးနွေးတော့ကြားပြောတယ်အခုဒီတွဲတယ်မှာဒီလိုတွဲတယ်မှာဒီအရှင်မရရဲ့ဒီပြီးတော့ရဲ့မွတ်စလင်ကလာတယောက်လေသုံးလောက်ရှိတယ်ဆိုတော့လူတယောက်ကသရတရားရှိတတ်တော့သမဲပေါ်ပေါ်ပြီးတော့တခါတူကလာလှူတယ်ဒီထဲမှာဝယ်သွားရဲ့ပါဟုတ်လားပါတော့ရဲ့အဲ့ဒါဒီပြီးတော့အတွက်ကတော့ဝယ်သွားကြိုက်တော့သဘောကိုကြားသွားတယ်ဥပ္ပသတိမနာပါဟုတ်လားအမှန်ပါပဲဘောသဘောကြားတဲ့ကိစ္စဖြစ်တယ်အဲ့ဒါကလာတော့သူနဲ့ဆန့်ကျင်မှာဖြစ်တော့ဥပ္ပသတိအမနာပါသူကသဘောမကြောက်တွေ့ရတော့ဒီအဲ့တမျိုးနဲ့တော့အရှင်မြတ်အတွက်ကတော့သဘောကြားတာမကြားတာကြီးဖယ်တာဒါတူတော့ဘုရင်သူပရတိယတာဆာလမုန်တဲ့ကြီးပြောဗြဟ္မာစီကနှုတ်ကားဆိုတဲ့မြတ်သောကျင့်ကျင့်တယ်လို့ငါအာဟာရအနေနဲ့သုံးဆောင်တာပဲလို့မဖြစ်အရှင်ရှောင်းမှာဥပဒါပြဟုတ်လားဒီတမျိုးနဲ့တော့သဘောကျတဲ့ပုဂ္ဂိုလ်ကဒါကိလေသာဖြစ်တယ်မကျတဲ့ပုဂ္ဂိုလ်ကဒေါသကိလေသာဖြစ်တယ်ကျတယ်မကျတယ်မဟုတ်ပါဘူးစားစရာပဲအာဟာရပဲဆိုတဲ့အနေနဲ့အရှင်ဘုရားအတွက်ကဥပက္ခာတယ်ခန္ဓာမှာတွေ့တာရဲ့တူတူနှလုံးသွင်းသဘောထားကွာဝါတာဟုတ်လားဟုတ်ပါခန္ဓာမှာတွေ့ရှောရာနေရှိန်လာနေပူလာနေတရားသိပြီကိုလက်ကျင်တာနဲ့ဖောင်းပြန်နေဖောင်းပြန်နေဖောင်းပြန်နေဟာဒါတော့နောက်တော့ကထိုင်တော့ဘုရားကုနာထိုင်တော့လို့အဲတရွတ်နဲ့တွေ့တာငါတိတ်ဆူလို့ကောင်းတာပဲဆိုအဲ့ဒါတွေ့ကြအဲ့ဒါသိရတာဟုတ်ကဲ့မှန်ပါဘူးဟာတို့ဒီဥစ္စာရဘူးတွေ့ရမင်းငါဒီဥစ္စာမခံနိုင်ဘူးတောင်းလိုက်တင်းတာဒါသိရတာဟုတ်လားမှန်ပါဘူးမျက်စောပြန်ရှင်ပြတာရှိတာကိုသိနေဥပ္ပခသဘောကျတာမရလဲပါရီးတာမှန်ပါဘူးကိုတောင်ကသိနေဖို့ပဲဟုတ်လားမှန်ပါတယ်အဲ့ဒါသိနေဖို့ပဲသိနေရမယ့်တရားကိုဖောက်ပြန်တော့ဖောက်ပြန်လို့သိနေရဝိပဿနာဖြစ်နေတယ်ဥပက္ခဖြစ်သက်သက်လုံးရတာလားသူ့ဘာလို့မဖြစ်တာဥပက္ခဆိုတဲ့ဥစ္စာကဒုက္ခဒုက္ခမပါတဲ့ကိစ္စသဘောကျမှုခံလာမှုဒုက္ခသဘောမကျမှုဆင်းရဲမှုဒုက္ခအဲ့ဒီဥစ္စာမပါဘဲနဲ့အဲ့ဒါနှလုံးမသွင်းမဲနဲ့အရှိကိုရှိတဲ့ဖောက်ပြန်တယ်လို့ပြက်တယ်လို့သိနေဥပက္ခရှာယူရသေးလားသူ့ဘာလို့မဖြစ်တာခုနအဲ့ဒါကိုမြတ်စွာဘုရားပြောတာသက္ကနာရူပံဒိဋ္ဌဝါမျက်စိနဲ့ဆင်းကိုမြင်တော့အဲ့ဒီကဖြစ်တတ်တယ်တဲ့ပြိလသာတတ်ပြီနဲ့သဘောကျတာမကျတယ်ပါအဲ့ဒါဝင်ခရီးထားပြီးတော့ကြည့်လိုက်ပါလေဖြစ်လာပြီဆိုရင်ဩဒီမျက်စိကတော့မြင်တတ်တဲ့သဘောနဲ့မြင်ပြီးပြက်တာအဆင်းဆိုတဲ့ဥစ္စာမြင်ခံပြီးတော့ပြက်တာသုကိစ္စနဲ့သူပြက်နေပါလားလို့သိလိုက်ရင်အဲ့ဒါယတိတော်ဥပ္ပခာအဲ့ဒါဥပ္ပခာမင်းမိမသိတဲ့အသိမှခံစားချက်ပါလို့အဲ့ဒီခံစားချက်ဒီချမ်းသာခံစားချက်ဒုက္ခဝင်တာဆင်းရဲခံစားချက်ဒုက္ခဝင်တာမဖြစ်ဥပ္ပခာဆိုရဲဒါခံစားချက်ဖြစ်သွားတယ်အဲ့ဒါဖြစ်သွားတာမြတ်စွာဘုရားအဲ့ဒါကိုပြောတယ်တရားထားပြီးအာနန္ဒအာနန္ဒဥမာဘာလဲတူလဲဆိုရင်နဲ့ဆက်ကုမပူရီတော့မျက်စိအမြင်ရှိတဲ့ယောက်ျားတယောက်ကြီးအုံမီလက်တော်နေမီလေးကမျက်စိမှတ်ရနေဖွင့်လိုက်တယ်လို့နေမီလက်တော်ပေါ်အုံမီလေးကမှတ်ဖွင့်လိုက်အားလေးကိုဖိတ်လိုက်တယ်လို့ဒီလိုမျိုးကအာနန္ဒတဲ့တော့မြန်မြန်ကြီးဟိုနှစ်သက်စရာသဘောကျတဲ့စသည်ဖြင့်အာယုံမပြုတ်ပဲနဲ့သူ့သွားသွားအတိုင်းဖောက်ပြန်တဲ့သဘောပြီးပြက်နေတယ်လို့သိတာနဲ့ဥပ္ပခာအလုံးလို့မြင်နေတာဖြစ်သွားတယ်ဒေဝတိယဒေဝတုဝတံဒေဝအပ္ပကတိရဏအဲဖြစ်တယ်လေအဲ့ဒါဟာအယောဇာနန္ဒအရိယသဝုဏီအလုဒ္ဓရာအိန္ဒိယပေါင်းတာစကုဝိညာဉ်ရဲ့သူရူပိတိအဲ့ဒါမျက်စိနဲ့ဆင်းကိုတွေ့တဲ့စကုဝိညာဉ်ရဲ့အိန္ဒြေကိုဆုံးမခြင်း၌ဤလိုဥပ္ပခာရောက်ကိုသိခြင်းသည်အမျက်ဆုံးပဲမြတ်စွာဘုရားအကောင်းဆုံးပဲကျွန်တော်ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဒီတည့်ရဟောတာကပုဏ္ဏသပရမမေအာလနာဘေကုဏောကာယေနပုတ္တပံဖုသိတ္တကိုယ်နဲ့တွေ့ရှိတွေ့ထိတော်ရင်းနဲ့ဥပ္ပသတိမနာပံခန္ဓာတို့မှာကြောတာမောတာရှိန်တာလောက်တာတောင်းတာတင်းတာကြိုက်တာခဲတာတွေ့လာတော့အဲသဘောကျမှုလည်းဖြစ်တတ်တယ်
Obesity Amanaba, the Bojam Chitat. Obesity Manaba Manaba, the Bojamajal Chitat. Boyo Pazanadi. Hello, Chilabe, so yeah. Obanakome Ida, Mazibaro Kanaguma. Taiku Vido Chilla, the Pogian Murtoji. Any Pogian Eloa, Bukesan, Bujonet, Pogian and Oriadi. When you got Pilo Pandida Gazam Ho, any Gazam, Bukesan and Lu, Chibido, Bukesan and Lupiazore, do it. Edazanda, Edabrida, Divo Masuayu Matare, dear Vivi, Nezede, dear Vivi, Nedede, Yadida Ubaka, and Ubaka. Jerusalem Bia can of Hawaii and Viniva, Pieter Lusuniva, Pieter Lusu, Ubaka should be up here. Ubaka, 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 Maparegisa, Kiliza, Mofidegisa. Ubuna, Sajin Matide. Eh, no, the Lova, Dola, Kurelda, the Ojahu, Majahu Matida. Tell the Gradure, Tata Yedida Ubakadi. Elima, Ubaka, Sura Hare. Yaeva, Ubaka Mubaka Nama. Ubaka Nama, Sumi De, Suam Ubaka, Vere, Teraha. Oh, Eza Landa, Eza Bonita. Elim's a name that them yet they should have come of Ure. Idea, Idiido, Beguchilaya, eh, Sagu Duari. Mientras de Nesi Zure Sagu Dwarane, Zubar Ramanami, a Sezure Zubayu, Tui, Eti Aramani, Kaune Ayu Jaru Lebe, Manabang, Wame Wanga Pim. Anele, Majijene Magone Zayu Miero Lebe Amanabang, Nalum Malamaya Pim. Mera de Manabang Manabang, Eri Kauna Magone Ayu, Mongwene, Tui Uza Jaru Lebe, ne. จะลงปลาจิ้มปลาจิ้มใช่ไหมแต่ด้วยเนี่ยใช่ไหมอะไรนี่มาพิเศษเรื่องที่ตัวกันยิ่งตัวเราหูอัดจัดว่ามาเป็นเป้ลูกเจ้าอุ้มมาว่าสัวร์เนี่ยสิเนี่ยมีเนี่ยอันเดียวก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 ันเดีย
啊，马刚呢？啊，那些阿拉们的出来，哎，明明阿罗没写的，没几件的，还有多少那边，都是等我阿扎多我，别马片事情我没背不住，明明没累的，你莫哈片老的，还有没没牛娃那边，没事多我阿扎多我，都我就没片不住，再者这个不能给多，尾巴在那年呢，把妈妈三岁比多，尾巴在那没啥的特别的，哎哩。老爹嘛，老爹出来吃，都是把娃也撇死的，撇过多，自己比着，啊来我查比着，这个饿着了，这个来我查完嘞，还让没人嘛不有点撇的，都不可撇，得了。他哩呀，你巴黎都在给他安路，你说这国家的母亲，现在我还有啥有个也够自己来说，但是有多少没落这个啥，啥安尼嘞，得了。现在他臭不是龙安的呢，看那个嘛啊，周总表的，旁边那屋最里面，边上屋最里面，对的，没什么不留的，拉谁来？我不看，拉谁来？他给我多的，哎呦，你说别那多，我那呀阿龙，啥这么大棒？啊，公路那多，在哪路过来的？啊，公路那多，最难的我到我这，他我的眼里那鸡，哎，那奶奶给啥？对了，咱三路被路下午就累了呢，到了累了路不要，三样的这把的出路子，啊路子没把路里多地方的。给他看那屋子娃娃的样子，五百卡票，三三下手啊的不好，对了。然后家娃里面五百卡说啊，还比买嘛家多，下路的破路比我们家好，对了。地块嘛那边，嗯。哎呀，我不看还路标来咯，地方以为标的有啥地方来？我说这边还当我们标有，哎呀，我不看那八人来，我不看白路修出来，白路嘛不修，看那不行，我现在从上在修那个路上都给他我，下修完了没？路上都撇的白胡子娃娃的呀，好了。哎，哎呀，我现在来当累来，没地方不留着，下午没地方人对我稍微破一套。五百卡我才不下手了的嘛，没说不是讲我过我这两个钱呢，五百卡我在哪里？别啥的，
对了，然后第二个就是欧洲啊，屋里管他拉巴里头，印度也包那路，别说别太也好了，屋里管他拉这个啦，现在就说嘞，五百卡说叫我破那嘞，现在看到我做那十五多的六百多嘛那米，免税说的十八的呀的，年的嘞，谁我不是过于说了，多嘞看见了，我接近嘞，爱茶油嘛，爱谁阿拉么嘞，爱茶我叫了，没得帮，十八叫我骗了这，我接近嘞还叫了，那我说我没接近嘞还叫了，啊那谁？他们那帮，哎，我以前呢，我在家头，哎，我老婆在家里吃着点的，哎，吃着路线，哎，他们这里差不多，十八家的，过几天呢，俺吃白买肉，十八家的，老板的八子的，跟里头的八子的，还是走啊，多少路，俺自己十八家那边说的，屁股二十多，没有适应的，好不啦？好呗。多少多少米白买的啥去呗？过啥开嘛路了，俺没时间，我说不过吧，路长了。啊，这些咯，几米路没得出路，有么事有？哎呀，光咱做不老，在那老板的说烂的说句，哎，他人是多，道理也变。这还得说烂的，这么一说烂就，哪个哪天说烂多少个？喏，还有啥的？哎，咱们有，还有啊，都是我们尾巴上修的，给啥咯？看来也是跑遍了，跑遍的路，最里面绵绵最里面，阿妈在家家里头。十八万的也别看那十八万的也出来跑遍目都别耽误，都十八万的别在路慢慢累你们，绵绵累你们说的，没事我不是不讲五百卡，你也这么努巴的来说包累些，啊，工人五万多的，叫我，那我包不了，就算是。